အားလုံးပဲမင်္ဂလာပါ MyTV မြန်မာမှပြန်လည်ကြိုဆိုပါရစေ။အဲမြန်မာပြည်ကတော့ပူတယ်ပေါ့နော်ကျွန်တော်တို့ပြည်သူတွေရင်းနေရအပူတွေရောရာသီဥတုအပူတွေရောနော်မီးရမလာမီးရပြက်နော်ပူဝပူဆိုတော့တော်တော်ဒုက္ခဆင်းရဲတွေရောက်နေမယ်ဆိုတာတွေးမိပြီးစိတ်မကောင်းဖြစ်ရတယ်နော်။အဲမြောက်ဝတီမြောက်ဝတီကိစ္စအားလည်းကမပြီးသေးဘူးနော်မြောက်ဝတီကိစ္စအားလည်းတရင်အမျိုးမျိုးတက်နေတာပေါ့နော်အလံမျိုးထောင်းနေအခုတော့ပြန်ချနေတဲ့အစသဖြင့်ပေါ့နော်မျိုးမျိုးတက်နေတော့မြောက်ဝတီကလည်းအဲကင်ပီနေရာလဲကျွန်တော်တို့ကချင်တို့ရခိုင်တို့လိုမျိုးတော့မဟုတ်ဘူးသူကအဖွဲတွေစုံတဲ့ခါကျတော့နည်းနည်းရှုပ်တယ်ပေါ့နော်အဖွဲတွေစုံတဲ့ခါကျနည်းနည်းရှုပ်တယ်အဲ့တော့ဘုံကတွေကပြောတဲ့စကားရှိတယ်ပေါ့အဲမင်းတို့ဘာဖြစ်လို့မင်းတို့တိုက်လဲတိုက်ရင်မင်းတို့ကြောင့်မျိုးပြက်စီတာအဲမင်းတို့တပုံတွေကြောင့်မျိုးပြက်စီတာအဲတပုံတွေကြောင့်မျိုးပြက်စီတာမဟုတ်ဘူးအဲ့ဒါတပုံတွေမဟုတ်ဘူးသူတို့ကြည့်နေသူတို့ပြန်ယူတာသူတို့ကြည့်နေတဲ့မှာမင်းတို့ကလူဘာဝကြီးလာနေတာလေလူဘာဝကြီးလာနေလို့မင်းတို့ပြန်တိုက်ထုတ်တာမင်းတို့လက်နှက်ချမင်းတို့အေးစိထွက်သွားရင်ဘာမှပြဿနာဖြစ်စရာအကြောင်းမရှိဘူးเนาะမင်းတို့ကဟိုကြွမနိုင်ကြည်မီရှုပ်ပုံစံနဲ့လုပ်တာပေါ့เนาะဒီမင်းအောင်နိုင်တို့အုပ်စုကကြွမနိုင်ကြည်မီရှုပ်ပုံစံနဲ့လုပ်ပြီးတော့မှဒီမြို့ရွာတွေကိုပုံချိပြည်သူလူထုကိုအကြောက်တရားရိုက်သွင်းတာအေးမင်းတို့ဒီကောင်တွေကိုထောက်ခံရင်ဒီကောင်တွေလုပ်တွေ့တယ်မလားမင်းတို့အဲ့လိုပုံချဲခံရတာမင်းတို့မြို့ရွာတွေအဲ့လိုဖြက်စီးခံရတယ်ဆိုရင် message ကိုပေးချင်တာပေါ့เนาะအဲ့တော့ပြည်သူလူထုတရားတော်ကိုပြောချင်တာဒီနေရာမှာခင်ဗျားတို့ဒီချီမခင်ဗျားတို့မရောရင်တော့တက်တက်လုံးကြုံဘွားတက်မှာမဟုတ်ဘူးအဲ့ဒါတိုင်းလာအားလုံးပဲအားလုံးပဲပမာပါဝင်အားလုံးပဲဒီချီကတော့ငါတို့အဲ့လူယုံပါတယ်ခင်ဗျားတို့မတွန်းလှန်လို့ကတော့ဒီတစ်သက်ကျွန်တော်တို့ကြုံဘွားတက်မှာမဟုတ်အဲ့တော့ကိုနိုင်တဲ့ဘက်ကခြတာခြတယ်เนาะကိုနိုင်တဲ့ဘက်ကကျွန်တော်တို့လက်နိုင်တဲ့ဘက်ကခြနိုင်မှာเนาะဘယ်တော့ရှုံးပါလဲဆိုတော့ဗျာအေးစီကမှလက်နဲ့ခြပြီးတော့မှเนาะဒါတေချာညှိနှိုင်းနိုင်ရင်ဒါရောက်ဝင်မျိုးကဒီလိုဖြစ်เสียအကြောင်းမရှိဘူးဘက်ကတိုက်ဖို့ပြောနေတာမဟုတ်ဘူးလက်နဲ့ခြပြီးတော့မှအေးစီထွက်သွားဖို့ပြောတာเนาะအော်မတိုက်ပြီးခံတယ်ကိုသူများနေနေမှာလူဘာလောက်ဝါပြီးနေတာလေလူဘာလောက်ဝါပြီးနေပြီးတော့မှပြီးခံတယ်မင်းတို့တေပေါ့နော်အဲဒါမျိုးပေါ့အေးမင်းတို့တိုက်လို့ရှိရင်မင်းတို့ငါတို့ရငါတို့လူစရာရှိရရှိဘူးကမင်းတို့မြို့တော့ငါတို့ဖျက်ဆီးမယ်ဆိုတဲ့ပုံစံမျိုးတောက်ရှုံပါလေဘလောက်အောက်တန်းကြမယ်ကနော်ဒီကောင်ကြီးကတကယ်ပြောတာဒီကောင်ကြီးကလူလောကမှာရှိသင့်တဲ့ကောင်ကြီးမဟုတ်လုံးဝခွန့်လို့ဆရာအကြောင်းကိုမရှိအဲဒီမှာဘောမတွေပါပါဘောမတွေပေါ့နော်ဘောမတွေကခွန့်လို့ဆရာအကြောင်းကိုမရှိဟုတ်ကဲ့အဲဆိုရင်တော့မြောက်ရီမြို့ကနေတော့အခုစစ်ဖြစ်လာတဲ့ခါကျတော့ဟာဟုတ်ထိုင်းနိုင်ငံဘက်ကเนาะဖတ်နေတဲ့လူတွေဆက်လောက်ကြည့်လိုက်အောင်အမတ်တက်တာချစ်ချစ်ရေးတာကြမ်းရှင်နေတာဟုတ်ပါဘူးပါတော့เนาะဟောသူတို့ဒါလမ်းမဗရာဒီတောက်နေကြတော့ကြမ်းရှင်ရှောင်းရတယ်เนาะရှောင်းရတယ်သူတို့အဲရောက်နေတာလို့ဒုက္ခရောက်အောင်အဲ့လိုအော်ဘုကောင်ကလည်းကျွန်တော် reaction လုပ်ချင်တယ်ဟိုကောင်ဟိုကောင်တရောင်းစားနော်တရောင်းစားလော်ပြီးကြုံရုံးမယ်အဲ့ကောင်ကလည်းလည်းလုပ်အောင်အဲ့ကောင်အခုပေါက်ပွဲနေတာတိုင်းသားဒီကျွန်တော်လက်နဲ့အစီထိုးရတဲ့လက်နဲ့ကန်ဖွဲ့တယ်ဒီအိုင်းထိုင်ကြည့်နေတယ်တရောင်းစားပေါက်ပွဲနေဒီကောင်တော်ပေါက်ပွဲရတယ်တော်ကိုသူ့စိတ်ထဲမှာလည်းသူအားမလို့အားမရနဲ့အဘောက်လည်းမပြောရဲသေးတာမပြောရဲတော့ဒီဘက်ကတော့ဟိုသူလည်းတူတူပါပဲနော်ဟိုဘက်မနိုင်တော့ဒီဘက်ကသူလှမ်းပြောတာပြောလို့ရတယ်ပဲလှမ်းပြောတာတက်ဒီမျိုးမြောက်ရီမျိုးပဲတခုပြောပါတနိုင်ငံလုံးခဏထားအောင်နော်မြောက်ရီမျိုးလေးတခုပဲကျွန်တော်ပြောမယ်မြောက်ရီမျိုးလေးတခုမှာမြောက်ရီမျိုးတခုကိုကာကွယ်ဖို့တပုံနေလက်ထက်ကနေကာကွယ်ဖို့အတွက်တော်ရခံတိုက်နေတဲ့ဖွဲ့ကတက်မှာတက်ဖို့တက်ရင်နှစ်ခေါင်ငါတက်ရင်တရင်ပဲကျွန်တော်တခုပဲကျွန်တော်ဒါပေမဲ့အဲ့ဒီမျိုးမှာ NCA လက်မှတ်ထိုးထားပါတယ်ဆိုတော့ DGB ရှိတယ် NCA လက်မှတ်ထိုးထားပါတယ်ဆိုတော့ KNU KNL PC ရှိတယ်တမရောရဲ့ညီနောင်အဖွဲ့အစည်းလို့ပြောတဲ့ BGF ရှိတယ်။တမရောရဲ့ညီနောင်အဖွဲ့အစည်းနဲ့ခွဲထွက်သွားပါတယ်ဆိုတော့ KNL ဆိုတဲ့စောချစ်သူလူအုပ်စုရှိတယ်။နော်။ပြီးရင် NCA ထိုးထားပါတယ်လို့ပြောပြီးတော့ဥမုတုစေဖွဲ့လက်ထက်မှာဇလန့်ထိုးပြီးလက်မှတ်ထိုးပြီးတော့ကွယ်ထိုးဖွဲ့လက်ထက်မှာလက်မှတ်ထိုးသလိုလိုမထိုးသလိုဘမဆောင်လို့ကြောင်တောင်လုပ်နေတဲ့စကွယ်ထိုးနှုတ်အုပ်စုရဲ့အောက်မှာရှိတဲ့ KNU KNL ရှိတယ်။၅ဖွဲ့ရှိတယ်။အဲ့ဒီ၅ဖွဲ့ကနော် KNU KNU KNL ကတော့ဒါတော့သူတို့ကမြော့ပြီးမြို့သူတိုက်ခတ်ချင်နေတာသူတိုက်ချင်တာ။အဲ့တော့အဲ့ဒီမျိုးတိုက်နေတယ်တိုက်ချင်နေတယ်မြောက်ရီတိုက်ချင်နေတယ်အောင်ခံတိုက်ပြီးမှာစစ်တပ်ပဲရှိတယ်မြောက်ရီမျိုးရဲ့ကရင်ပြည်နယ်ရဲ့တည်ငြိမ်အေဂျင်စီမြောက်ရီမျိုးနဲ့ကရင်ပြည်နယ်ရဲ့အေဂျင်စီတွေတာဝန်ရှိတာစစ်တပ်မှာပဲတာဝန်ရှိတာလား DGB မှာတာဝန်မရှိဘူးလား KNU KNL PC မှာတာဝန်မရှိဘူးလား BGF မှာတာဝန်မရှိဘူးလားစောချစ်သူ KNL မှာတာဝန်မရှိဘူးလားနေပါအောင်ကြုံမျိုးမင်းငါမေးပါအောင်ကြုံမျိုးမင်းဟာမြောက်ရီမျိုးတည်ငြိမ်အေဂျင်စီဆိုအခု K
KNU KNL ကနော်ဒီကင်းနေကင်းတော်လိုင်းတပ်ဖွဲ့တွေကဟိုပြည်သူလူထုကိုအဲနှိပ်စက်ဖို့ပြည်သူလူထုကိုတိုက်ခိုက်ဖို့မြို့ကိုဖျက်ဆီးဖို့လုပ်နေရလားမင်းတို့ကလုပ်နေရလားအဓိကမင်းတို့ဘောမှာမင်းတို့စစ်တပ်ကိုတိုက်ဖို့ပဲမင်းတို့စစ်တပ်ကိုတိုက်ဖို့ပဲမင်းတို့စစ်တပ်ချင်းတိုက်တယ်ကွာမင်းတို့မှာနော်တိုက်တယ်မင်းတို့ဘာလို့မြို့ကိုဖျက်ဆီးလဲမြောက်ရီမြို့ကိုမငင်းချမ်းအောင်လုပ်တာမြောက်ရီမြို့ကိုမီးတင်ရှို့ဖို့ကြံဆောင်တာကြံစီတာမင်းတို့အောက်တန်းလားလူရုံးပါတယ်ပဲနော်ကြောင်မျိုးမင်းဟိုလိုလိုဒီလိုလိုရှောက်ပြောမယ်ခွေးတောင်စားတပ်မတော်ပဲတာဝန်ရှိနေရလားကျွန်တော်အလိုဆိုရင်တော့ဗျာပုံလင်းပြောတာပါဟိုတပ်မတော်အရာရှိထိပင်းကောင်းဆောင်တွေကျွန်တော်အားလဲအားနာတယ်စိတ်တော့မကောင်းဘူးခင်ဗျားတို့ကျွန်တော်လေခင်ဗျားတို့ကခင်ဗျားတို့မို့လို့ခင်ဗျားတို့ဘဝတွေစက်တွေရင်းပြီးတော့ပဲနေနေသေးတယ်ကျွန်တော်သာဆိုရင်ဟဲ့အောင်လေအဲ့လက်နဲ့ငါးဘောလို့ရှိနေတယ်မင်းတို့ရင်ဆုပ်လိုက်အကုန်ဆုပ်လာနောက်ဆုပ်လာတိုင်းစရနာကြောင့်ကိုများဆုပ်ဆုပ်ပြီးဘယ်ကောင်ဘယ်သဘုံလေးဝင်မလဲဝင်သားလှုပ်ပေးလိုက်အဲ့မှာအဲ့မြို့ကန်နေအဲ့သဘုံလေးနေချာသန်းကွာလှုပ်ပေးလိုက်6လတနေလှုပ်ပေးထားလိုက်လှုပ်ပေးထားဖို့တင်တော့ဗာလှုပ်ပေးထားပြီးတော့တပုံလေးရဲ့အခြေအနေနဲ့တပုံလေးနဲ့တပုံလေးမြို့ဝင်ဘာဖြစ်လဲဆိုတော့ပြလိုက်စမ်းပြလိုက်စမ်းပါဗျာအအောင်နောက်လုံးလို့ဗာဆိုတော့တခါရင်ကြာရင်တချို့လူတွေကလက်ကုတ်တီးခေါ်လာခေါ်နာဟိုကောက်ကလေးလာခေါ်ခဲ့တယ်ဘာဖြစ်သွားလဲစုတ်ပြတ်တော့ကုန်ပြီအဲ့တော့ဘူးလို့တာတော့ကြောင်မျိုးမင်းအဲ့ဘူးလို့တာတော့ကောက်ကလေးဒီကရင်ပြည်နယ်ကမင်းဘပိုင်နဲ့ပြည်နယ်လားမင်းဘပစ္စည်းလားမင်းဘအမူရလာတဲ့ဟာလားအဲ့ကြောင်မျိုးမင်းမင်းဘအမူရလာတဲ့ဟာမို့လို့လားအတူနေနေသူတိုက်ပြီလားလေမင်းတို့လူဝါဝပြီလားနေလို့သူနေနေသူတိုက်ပြီလားလေမင်းတို့စစ်တပ်ကိုတိုက်တာပြည်သူတိုက်တာမဟုတ်လားမင်းတို့စစ်ရှုံးတဲ့ခါကျတော့မင်းတို့ပြည်သူလူထုအသက်အိုးရင်စီးစင်မင်းတို့ဘုံနဲ့ကျဲပြီးတစ်မျိုးလုံးမီတင်ရှုပ်တစ်မျိုးလုံးစီစီညံ့ကြည်အောင်လုပ်တာမင်းတို့ကလူယုံပါလေကွာနော်ခွေးတောင်းသားဒီကောင်ကဖွင့်လို့လို့မရဘူးကြာကြော်မျိုးမင်းရဒီကောင်ဖွင့်လို့လို့မရဘူးဒီကောင်ကကျွန်တော်တော်တော်ကြည့်မရဘူးဖြစ်နေအားကြောင့်ကျွန်တော် relation လုပ်တာကြာပြောချင်တယ်ဒီကောင်တငန်းကြီးတော့စုတ်ပြတ်သွားပြီအဲ့နပတ်လေမျိုးဂျွာလေးကုန်ပြီစုတ်ပြတ်ကုန်ပြီအေးအဲ့ဂျွာလေးဘသူလောက်တာတော့ဘသူလောက်တာတော့ရောင်းစားရဲ့တပုံနေဝင်လာတဲ့ခါဘာဖြစ်ကုန်လဲအဲ့လိုဖြစ်တယ်ဂျွာပြက်ကုန်တယ်မျိုးတွေပြက်ကုန်တယ်အဲ့တော့လွတ်ပေးလိုက်ပြီးရင်အဲ့လက်ခုပ်တွေအဲ့မြောက်တွေမြို့ကန်တွေကိုတခါတည်းမေးရမှာကျွန်တော်သာကျွန်တော်ပြောရှင်းရှင်းလေးပါအဲ့မြို့ကန်တွေမြို့ကမင်းတို့မြို့ကိုအဲ့ဒီ KNU KNL ထဲမှာမင်းတို့ထားခြင်းလားမထားခြင်းဘူးလားမင်းတို့ DKP ရဲ့ကောင်တွေမင်းတို့ဘာသဘောလဲ KNU KNL PC မင်းတို့ဘာသဘောလဲစောချစ်သူမင်းရောဘာလဲပြောမင်းဘာလုပ်မှာလဲမင်းငါတို့ဘက်ကတိုက်မှာလားဟိုဘက်ကတိုက်မှာလားနှစ်လမ်းနဲ့တစ်လမ်းကြီးကြောက်နေရောမင်းငါမေးပါအောင်မယ်မင်းခရင်ပြည်နယ်မြောက်တွေကိုမပြောနဲ့မင်းအခုတနိုင်ငံလုံးကိုအနိုင်ကျင့်ပြီးယူထားတယ်မင်းဘကိုမေးလိုက်မင်းဘကိုမေးလိုက်နော်ငါတို့ပြည်သူလူထုကိုမေးကြည့်ပါလို့နော်ငါတို့လက်ခံလားလို့မင်းဘအခုခုံပေါ်မှာတက်ထိုင်နေတာအောင်လက်ခံလားမခံဘူးလားလို့မင်းမေးကြည့်လိုက်ပါဟင်မင်းစင်းကောက်ကြည့်လိုက်ကွာဟင်မင်းစင်းကောက်ကြည့်လိုက်မင်းအောင်လိုက်ကိုယ်တိုင်ကပြည်သူလူထုလက်မခံဘဲနဲ့ကလထိုင်ပေါ်တတ်တိုင်နေတာအဲ့ဒါမင်းသိလားရောမင်းတို့ဘောမှာလက်တဆုပ်လို့အင်အားလာမပြောနိုင်တနိုင်ငံလုံးကွာမင်းတန်းနဲ့ချီပြီးမင်းဆန္ဒပြခဲ့ပြီမင်းဘာကိုမလိုချင်ပါဘူးဆိုပြီးတော့ဆန္ဒပြခဲ့ပြီမင်းကသိရတာနဲ့ကွာမင်းကမင်းလည်းတော်တော်ယုံဖို့ကောင်းတယ်မေးရတော့မှာတက်ကအဲ့လိုမေးရတော့မှာစောချစ်သူမင်းရောတလန်းမင်းရောတက်ဘက်ကတိုင်မှာလားဟိုကောင်တွေရောမင်းတိုင်မှာလားငါတို့ဒီတက်ဘက်ကတိုင်မှာလားဟာဗာကိစ္စတိုင်မှာမမို့ဘာကိစ္စတိုက်ရမှာသူတို့ကစောချစ်သူတို့ဒီ IC ထိုးတာဖွဲ့တယ်ဘာကိစ္စတိုက်ပြရမှာ IC ထိုးတာဘာလို့ခုထိုးတာအပြစ်ကရဲစရေးထိုးတာလေကွာမင်းတို့စစ်တပ်နဲ့အပြစ်ကရဲစရေးထိုးတာလေမင်းတို့စစ်တပ်ဘက်ကနေပြီးပူညီပြီးတိုက်ပြီးမှလည်းစာရွက်ချုပ်တာမှာလေစောက်ယူရဲ့မင်းတို့စစ်တပ်ဘက်ကနေပြီးပူညီပြီးစာဟိုတိုက်ပြီးမှဆိုပြီးတော့စာရွက်ချုပ်တာလာအဲ့စာချုပ်လာ IC ကစောက်ယူငဘောသူကသူတိုက်ချင်တိုက်မတိုက်ချင်မတိုက်ဘူးလေကွာမင်းတို့မတိုက်ရင်ပြီးရပါမစောချစ်သူတို့ကမင်းတို့တိုက်နေလို့ဒီကေပြောင်းမင်းတို့တိုက်နေလို့မင်းတို့မတိုက်ဘူးလေအဲ့တည်းဒီစာချုပ်ပေါ်မှာတို့စီထောက်စီဆောင်နေဘိုင်းလာပြောနာအစီစာချုပ်ကမင်းတို့ဘက်ကဝိုင်းတိုက်ပြီးချုပ်ထားစာချုပ်လာစောက်ယူငဘောဒါဘုံမင်းကြားနေပြီးတော့ဟိုလိုလိုဒီလိုလုပ်ပြီးတော့အားနေတဲ့ဘက်ကိုဝင်ဆော့ပါလားအားသာတဲ့ဘက်ကလည်းဝင်ဆော့ပါလားအဲ့လိုမင်းလုပ်ပါလားမင်းချောင်ချားဆိုရသားကပြောဆိုအဲ့လိုမေးရတော့မှာ KNU KNL PC ကိုလည်းမင်းငင်းငင်းလေးလာထိုးရတယ် NC ကလည်းမင်းငင်းငင်းဒီမြို့ငင်းငင်းကြီးကိုပြပြအောင်လုပ်တာဟိုကောင်ကလာလုပ်နေပြီမင်းဘာလုပ်မှာလဲเนี่ยမြို့ငင်းငင်းကြီးပြပြအောင်လုပ်နေတယ်မို့မင်းတို့စစ်တပ်ကိုတိုက်နေရမင်းအဲ့လိုမေးရမှာဒီကေပြောရဲမေးရမှာဒီမြောက်ရီမြို့ပြပြအောင်လုပ်နေပြီငင်းငင်းပြပြအောင်လုပ်မင်းဘာလုပ်နေမှာလဲအဲ့လိုမေးကိုမေးရတော့မင်းတိုက်မှလားမတိုက်ဘူးလားငါတို့ဘက်ကတိုက်မှလားဟိုကတိုက်မှလားဟိုကတိုက်ပြီးဟိုတပေါင်းလိုက်တော့မင်းတို့ကုံပေါင်းလိုက်ပေါင်းလိုက်တော့တော့မင်းတို့ကုံပေါင်းလိုက်တော့လာမင်းတို့ငါတော်တဲ့ချန်ချမယ်ခံချမယ်မရဘူးလားချနောက်ဆုံးကြလို့ရှိရင်ဗျာမနိုင်နိုင်ရဲချဖို့ဒါပဲရှိတော့အဲ့လိုပဲမေးရလို့ဖြစ်လာပြီအဲ့လိုဖြစ်နေပြီအခေချင်းအဲ့လိုဖြစ်သွားပြီဆိုတော့ NCA စာချုပ်ချုပ်ပြီးလက်မှတ်ထိုးထားရဲ့NC စာချုပ်ထိုးထားတဲ့သူတွေအကုန်လုံးကမယိုးသားဘူးဗျ NC စာချုပ်မှာသာချုပ်လက်မှတ်သာထိုးထားတာ NC စာချုပ်ပေါ်မှာထိုးထားတဲ့လက်မှတ်တွေ ਆ လေအဲ့လက်တွေ ਆ လေခင်ဗျာယောက်ျားမပြီးသားတဲ့လက်တွေ
เอ้ยอ่ะไม่เอาไหนตั๋วเปียวแม่บ่ไม่เอาไหนตั๋วเปียวญาติจ๋ามาปี่ตาได้แต่แม่บ่มาเนาะแม่บ่มาไม่เอาไหนมาตะแกญาติจ๋ามาปี่ตาได้แต่ไอ้ซีสาจุกกูพ่อเพ็ดเปียวดีกรณีอาณาเต็งกว่าน่ะแม่บ่แหละตั๋วเปียวเลยกว่ามึงเปียวเองมั้ยล่ะเปียวไล่ดิดีกรณีต้ายนี่ดีโลผิดตัวอ่ะแม่บ่อาณาเต็งโหลดิแม่บ่อาณาไม่เต็งดีโลตอลันยี่ผิดละมาหมอกูดีโลต้ายหน้าเนี่ยตอลันมาหมอกูเนาะแม่บ่ซ่าหลุดตาดิตั๋วเปียวไล่ตั๋วแม่บ่เล็กกูตั๋วแม่ญาติจ๋ามาปี่ตาได้เล็กตั๋วเปียวเลยจ่มรู้มั้ยตั๋วตั๋วซ้ายยองလူကြီးလူကောင်မပြီးသားလက်တွေကိုထိုးထားတဲ့လက်မှတ်ကိုတော့ကိုလူလိုနားမလဲတဲ့ဟာတွေအေးဟုတ်တယ်ခွေးလူနားလဲတာအမင်းပါတဲ့ကောင်ပဲရှိတယ်ကိုထိုးထားတဲ့လက်မှတ်ကိုတော့ကိုလူလိုတာဝန်တာဖို့မထားတဲ့ကောင်တွေတကယ်တာဖို့မထားတဲ့ကောင်လူစိတ်မရှိတဲ့ကောင်တွေအဲကောင်တွေအကုန်လုံး NCA စာချုပ်မှာလက်မှတ်ထိုးထားတာလူလူလိုသူလိုလက်မှတ်ထိုးပြီးလူလိုသူလိုမလုပ်ကြတဲ့ကောင်တွေလူလိုသူလိုလူကြီးလူကောင်ဆန်လက်မှတ်ထိုးထားရင်လူလိုသူလိုလူကြီးလူကောင်မဆန်ကြတဲ့လူရောက်မာတွေအဲကောင်တွေအကုန်လက်မှတ်ထိုးပြီးတော့ NCA လက်မှတ်ထိုးတာပါလဲငင်းချမ်းရေး NCA ဒီပါလဲ National Ceasefire Agreementအပြစ်ကရစေစာချုပ်အပြစ်ကရစေကြဖို့ငင်းညမ်းဖို့မြို့နယ်တွေဂျွာတွေဒေသတွေတည်ငြိမ်အေးချမ်းဖို့ထိုးတာ။ညောမင်းပါနဲ့စစ်မဖြစ်ဖို့အတွက်ထိုးတာ။နော်နောက်ဆက်တွဲဒီမြို့နယ်တွေတည်ငြိမ်အေးချမ်းဖို့ဆိုတာဒါနောက်ဆက်တွဲပါလာတဲ့ကိစ္စတွေအဓိကမင်းပါနဲ့စစ်မဖြစ်ဖို့ထိုးတာ။အခုအမင်းမြို့ကဘာဖြစ်နေလဲမင်းတို့ထွက်သွားရင်အဲ့မြို့ကအေးချမ်းပဲ။အေးချမ်းမယ်မင်းနိဗ္ဗာန်ပေါ်မယ်။မင်းတို့ထွက်မသွားလို့အခုလိုဖြစ်နေရတယ်။မင်းတို့ထွက်သွားလာအေးမင်းတို့ထွက်သွားလိုက်လို့ပြောနေမင်းတို့လည်းထွက်ခွင့်ပေးထားတယ်ဘယ်သူမှမင်းတို့လိုက်မသက်ဘူးထွက်ခွင့်ပေးထားတယ်အဲ့မထွက်ဘဲနဲ့သူများနေရမှာသူများအိမ်ကိုတက်ပြီးတော့ကပီကပ်ပြီးနေနေမင်းကစောင့်ရှက်လည်းမရှိဘူးမင်းတို့ကောင်းတယ်သူများပြည်နေလာပြီးတော့မှပီကပ်ပြီးတော့သူများအိမ်ကိုဟာနှင်ချလည်းမရရိုက်ချလည်းမရဘလို့မှနှင်ချလို့မရဘူးပီကပ်နေနေအဲ့ပြီးတော့ရိုက်ချတဲ့အခါကျတော့အိမ်ပေါ်မှာရှိသမျှဟာအကုန်လုံးဖွေးဆွဲတယ်လို့မင်းဟိုဟိုနားဆွဲဒီနားဆွဲအကုန်လုံးဖြတ်စီးနေအဲ့ဒီလိုမျိုးပေါ့မျိုးလေးနော်တူကြီးကရှောက်ဆွဲတူကြီးကရှောက်ဖြက်စီးအဲ့လိုဖြစ်နေတယ်မင်းတို့သူများအိမ်ကိုလည်းတက်နေပြီ။အော်အော်တော်တရားကြောက်ပါနော်ကျော်မျိုးအခုမျိုးတွေကြီးပြည့်အောင်ဖြတ်ဖို့လို့ဖို့ကြိုးစားနေတဲ့ခါကိုကြတော့ဘယ်ကောင်းမှဗတ်မှာမထုတ်တိတ်နေဆိုရယ်အဲ့ဒီကောင်ကြီးတလောက်တော့အောက်တန်းကြလဲခင်ဗျားစဉ်းစားကြည့်ကျွန်တော်အဲ့ဒီ NCA ချောင်းချောင်းလက်မထိုးတဲ့ကောင်ကြီးကိုလုံးယွန်းနေပို့ရလဲပြအဲ့ဒီကောင်ကြီးကိုကျွန်တော်ဘယ်ကောင်းမှပတိမပြဘူးမင်းနဲ့ကျွန်တော်တော့အတိမပြဘူးခင်ဗျားတော့အတိမပြဘူးကျွန်တော်အတိမပြဘူးဘာလို့ဆိုဒီလူတွေဘလောက်မရိုင်းလဲဆိုစဉ်းစားကြည့်မျိုးပြတ်ဖို့လူနီနီဖြစ်လို့မျိုးကန်နေတော့တောင်းဆိုနေပြီမင်းကြုံသွားပြီကြုံမျိုးမင်းဒီလားမင်းကြုံသွားပြီနော်မင်းနှုတ်လို့မရတော့ဒီလားဒီတော်လိုင်းပြီးရင်မင်းလည်းထိတ်ဆုံးသွားပါမင်းနှုတ်လို့မရမင်းကြုံသွားပြီဒီလားမျိုးတော်မှာတိုက်ပွဲကြီးကြီးဖြစ်တော့မယ်မျိုးကလည်းတောင်းဆိုနေမလုပ်ကြပါနဲ့တော့ငါတို့တနာပါတော့လောပြောနေတဲ့အချိန်တော့ဒီလက်နက်ကင်ထိုက် NCA ထိုးထားတဲ့ကောင်တွေအကုန်လုံးအဲ့တော့မျိုးကံဘယ်နှယောက်တော့မင်းဘယ်နှယောက်တော့မရည်ပြတာမောင်းညောင်းနေမျိုးပေါ်မှာလူဘယ်နှယောက်ရှိတော့မင်းတို့အခုတောင်းဆိုတာလူဘယ်နှယောက်တော့ဒီ GB can you can npc เนาะတပ်မတော်နဲ့ညီအောင်မာလို့ပြောတဲ့ bgf ညီအောင်ဆိုရဲပြီးတော့ဖွက်ခွက်ထောက်တဲ့စောချစ်သူเนาะစာချုပ်ကိုလူလိုလက်မှတ်ထိုးခဲ့ပြီးလူလိုမလုပ်တဲ့မအေးလို့များပေါ့အဲ့လိုဆဲတော့ကဲလူလိုလက်မှတ်ထိုးပြီးတော့ပြည်သူလူထောက်အောင်နေရကြတော့အခုကိုယ်ရင်တရက်တည်းတိုက်ပွဲခေါ်ကြပြည်သူထောက်တော့ဘယ်သူမှမပြောတော့အခုမြို့အဲ့လိုဖြစ်မယ်ဆိုတော့ဘယ်ကောင်မှထွက်မလာဘူးစစ်တပ်ကပဲခံတိုက်ပြန်မှာဩကျွန်တော်အဲ့ဒါစစ်တပ်ကလူတွေလည်းခင်ဗျားတို့လည်းခင်ဗျားတို့လည်းဒီလောက်ကြီးပြလုံလုံးသွားပြီခင်ဗျားတို့လည်းဟိုဘာဖြစ်နေလဲဆိုတော့ဟိုလေတိုင်းပြည်မှာခင်ဗျားတို့ဒီလောက်ပက်ပက်ဆက်ဆက်အဆဲဆိုးပြောဆိုးရိုင်းဆိုင်ပြောဆိုးခံပြီးခင်ဗျားတို့မို့လို့ခံပြီးတော့ဘာဖြစ်နေသေးလဲကျွန်တော်သာဆိုရင်လေလွတ်တာချတော့မင်းတို့အဲ့ကောင်တွေတဘုံလေးနဲ့နေသားကွာလွတ်ပေးလိုက်နော်ကျွန်တော်ဒီလိုပဲစစ်တပ်ကိုလည်းကျွန်တော်အကောင်းပြောနေတာမဟုတ်ဘူးခင်ဗျားတို့စိတ်စီရင်တာအဓိကမဟုတ်ဘူးလားဘသူလက်ထက်မှာချုပ်ချုပ်စိတ်စီရင်တာအဓိကမဟုတ်ဘူးလားပြည်သူလူထုကိုဒီရွေးချုပ်တာမဟုတ်ဘူးလားအဲ့စာချုပ်ကတိုင်းပြည်တည်ငြိမ်အေးချမ်းစေချင်တဲ့စိတ်နဲ့ချုပ်တာမဟုတ်ဘူးလားတိုင်းပြည်တည်ငြိမ်အေးချမ်းနေတာပဲလေကွာ2021ခုနှစ်မတိုင်ခင်မှာတိုင်းပြည်တည်ငြိမ်အေးချမ်းနေတာပဲလေကွာတည်ငြိမ်အေးချမ်းမှုမရှိအောင်ဘယ်သူလုပ်တာလဲကွာမင်းငါပြန်မေးမယ်ကြော်မျိုးမင်းငါဟာကိုလာကြည့်ကွာလာကြည့်မင်းအဲ့မင်းအဖြေပြောသားကွာမင်းတခွန်းချင်းမင်းပြန်ပြောရခင်ဗျားတို့ရဲ့စဉ်းစားပုံတရားကြီးနဲ့စဉ်းစားပုံနဲ့စင်ကြင်တုံတရားကြီးကကြောက်စရာကြီးပြယွန်ဖို့လည်းကောင်းလာပါလေဗျာကျွန်တော်လူငယ်ကြောက်နေခင်ဗျားတို့ဒဲယွန်ပါလေဗျာပုံမှန်လေဒဲကိုယွန်ပါလေအေးငါလည်းမင်းပြောနေတာတော်တော်ယွန်တယ်မင်းကိုတော်တော်ယွန်တယ်မင်းကဖွင့်လို့စရာကြီးကောင်းနေကောင်းလာမဟုတ်ဘူးနောက်နောက်များကျွန်တော်အခွေးရှိခဲ့ခင်ဗျားတို့နဲ့မျက်နှာဆိုင်တွေ့ရကျွန်တော်မေးမှာခင်ဗျားတို့ခင်ဗျားတို့လူဟုတ်ရလားလူကြီးလူအောင်ဆန်းရလားယောက်ျားပြည်သားရလားကိုထိုးရလက်မကိုလူလိုနားလေရလားမေးမှာကျွန်တော်မင်းအဲ့လိုမေးခွန်းအောင်ရမှာမဟုတ်ဘူးကျော်မျိုးမင်းရမင်းဆူတောင်းနော်ဆူတောင်းစိတ်ကူးညင်နေနေမင်းအဲ့လိုမေးခွန်းအောင်ရမှာမဟုတ်ဘူးခင်ဗျားတို့ပွင့်လည်းပြောတော့ဒဲပဲကျွန်တော်မေးမှာကျွန်တော်ဂျာလက်ကြောင့်ဒဲမေးတော့မှာတော်တော်ရုံးကောင်းတဲ့လူတွေအခု DAB ရလူတွေ DAB ရလူတွေအကုန်လုံးကျွန်တော်မေးတယ်ခင်ဗျားတို့ယောက်ျားတွေဟုတ်ရလားအခုမြောက်ဒီမျိုးကြီးပြတ်တော့မယ်တိုက်မယ်ခိုက်မယ်စော်ချွာတော့မယ်ကဲခင်ဗျားတို့ဘာလုပ်မှာစစ်တပ်ကဘယ်ဝိုင်းတိုက်မှာလားဒါမှမဟုတ်စစ်တပ်ဘက်ကဘယ်ဘက်ကိုတိုက်မှာလား
ဒါမှမတိုက်ကြနဲ့ဆိုဝင်တားပြီးမှလာဘာလို့ဝင်မှလာဘာလို့မလုပ်ဘဲနဲ့အလေကောင်းနဲ့ပွဲကြည့်သလိုထိုင်ကြည့်တယ်ဆိုကိုယ်နဲ့မဆိုင်သလိုနေတာအခွေးရရင်ဝင်ကျုံးတယ်အခွေးရမရရင်ကိုတိုက်ဝက်တစ်ဖက်တိုက်ဝင်ရအောင်ဆိုရင်မသိအောင်ဆောင်ပြီးယောက်ျားလို့လို့အချောက်လို့လို့နေဘလို့ကောင်းနေလဲမသိဘူးကျွန်တော်နားဟုတ်မလဲ KNU KNU PC ကကောင်းနေ DKB ကကောင်းနေနော်ဘလို့ကောင်းနေလဲမသိ BGF ကကောင်းနေဘလို့ကောင်းနေလဲကျွန်တော်နားမလဲတော့အဲ့စောချစ်သူတို့အုပ်စုတွေတိုက်ပွဲရဆိုင်နေပြီကျွန်တော်မြင်တိုက်ပွဲရဆိုင်နေပြီဟဲ့လားအာမျိုးကြီးရပါဖြစ်တယ်မငိမ့်ချမ်းတော့ဘူးအဲမျိုးကပြတ်တော့တယ်တိုက်ပွဲရဆိုင်နေဟုတ်ပြီအဲ့မှာအဖြေရှိတယ်ပေါ့အဖြေရှိတယ်အဲ့ဒီအဖြေကိုမင်းတို့ဘက်ကအဲ့ဒီအဖြေကိုမိမိရမရှိတာနော်မင်းတို့ကလက်နက်ရှိတယ်နော်အင်အားရှိတယ်ဆိုလို့ကမင်းတို့ကမျိုးကိုဖျက်ဆီးဖို့ကြိုးစားတာအဖြေရရှင်းရှင်းလေးမင်းတို့အဲ့ညက်ကောင်ငါးမှာရှိတဲ့ကောင်တွေထွက်သွားလိုက်မြောက်ရီမျိုးကထွက်သွားလိုက်တင်းပြင်းနေတဲ့ကမင်းတို့ကောင်တွေအားလုံးထွက်သွားလိုက်ပြင်းနေတိုင်းမှာရှိနေတယ်မင်းတို့ဘမာစစ်တပ်ကြီးထွက်သွားလိုက်မင်းအဲ့ငါတို့တိုင်းပြည်အေးချမ်းနေရှင်းရှင်းလေးဖြေရရှိပြီးတာအဲ့တော့ဘာမှမင်းဟိုမြို့ပြက်စရာတို့ပြည်နယ်တွေပြက်စရာတို့ဘာပြက်စရာအကြောင်းမှမရှိဘူးအဖြေရှိပြီးတာမင်းတို့ကသူများအိမ်ပေါ်မှာကုတ်ကတ်နေပြီးတော့ရိုက်ကြတဲ့အခါကျတော့အိမ်ပေါ်မှာရှိသမျှကိုမင်းရှောက်ကိုက်ဆွဲနေတဲ့ခွေးလိုကောင်မျိုးကြီးအဲ့လိုကောင်မျိုးကြီးနော်သူများအိမ်ပေါ်မှာလည်းလာပြီးတော့လူဘွားဝါကြီးလာနေသေးတယ်တေးပေါက်လိုက်ချီးပါလိုက်ဟဲ့လားနော်တေးပေါက်လိုက်ချီးပါလိုက်လှုပ်ချင်တယ်လို့တော့ဘယ်သူကလက်ခံပါလဲအိမ်ရှင်ကလက်ခံလားအင်ဂျင်နီယာဒီလိုခွေးစုပ်ခွေးယုံမျိုးပဲသူကလက်ခံမယ်ရိုက်ချမှာပေါ့ဒါပဲရှင်းရှင်းလေးပဲအဲ့တော့ရိုက်ချတယ်ကွာရိုက်ချတယ်ဘာဖြစ်လဲဒီပစ္စည်းတွေပြက်ချင်တယ်ပြက်ပါစီကွာမင်းအဲ့ခွေးတစ်တလုံးမလိုက်အဲ့ခွေးဒီအိမ်မှာတစ်တလုံးမရှိပြီအဲ့ဆိုရင်မင်းတစ်တလုံးစိတ်ချမ်းသာတယ်ဘာလို့ဆိုလို့ရှင်အဲ့ခွေးရဲ့ချီးပါသေးပေါက်တဲ့ဒဏ်ကိုတစ်တလုံးခံနေရမှာနော်အတူတူပဲတို့ပမာပြီလေနော်အိမ်ပေါ်မှာလာတက်ထိုင်ပြောမှာနော်လာတက်နေပြီးတော့မှာသေးပေါက်ချီးပါလုံးချင်ရရှောက်လုံးနော်နာနေကွာနာနေအဲ့ဒီတော့ကြောင့်တသက်လုံးငါတို့ကောင်းကောင်းနေရဖို့အတွက်ဒီတချီတော့ငါတို့ပြက်စီဆုံးရှုံးရင်ဆုံးရှုံးပြီပြက်စီရင်ပြက်စီပြီကွာငါတို့အပီးနှင်ချမယ်ကွာရိုက်ချမယ်ကွာဟုတ်ပြီဟုတ်ပြီလားကြောင်ပြောမယ်နော်ဒါပဲအဲ့တော့ဒီတိုင်းလေးစဉ်းစားရတော့ပြဿနာမရှိဘူးမင်းတို့ကအယုတ်တမာကြီးဖြစ်တဲ့အတွက်ဖြက်စီပြီးမင်းတို့ကစဉ်းဖို့ကြိုးစားနေတာဒါပဲနော်ကြောင်ပြောမယ်မင်းတို့က reaction လုပ်ချင်တာဒီနေ့ဒါအောင်လုပ်ချင်တာနော်မင်းကတစ်ဖက်သက်ပြောလုံးလို့နော်အဲ့တော့ကြောင်ပြောမင်းနဲ့တော့နည်းနည်းတော့ရှင်းဖြစ်ပြီးသွားပြီဒီကောင်တကောမရဘူးကြာဒီကောင်အဲ့လိုပြောမှဖြစ်မှာလေဒီကောင်အဲ့တော့ဟုတ်ပြီဟုတ်ပြီအဲ့တော့မင်းဖောက်အောင်မှာတယောက်ပြင်းလာသေးတယ်နေတော့ကြည့်လိုက်စမ်းပါဦးကွာရလာကြာဦးမြောင်းလိုက်ကြောတခုပြောပြမယ်ကြောက်ချစ်တိုက်ဒုက္ခရောက်နေပြီဗျတက်မလို့လေတိတ်ခါကြာနေပြီခဏလို့လို့ခဏလို့တို့တက်မလို့တိတ်ခါကြာနေပြီခဏတည်လားဘာလိုက်ကြာပါသူကမလုံနိုင်တော့ဘူးကြုတ်ပြီလေခက်ဒီချက်လာတော်တယ်ဒီလက်ကောင်တွေဘလို့လို့ပြတ်သိမ်းပါလေပြတ်သိမ်းမဲ့နီးကိုချတော့ငါပြတ်သိမ်းမဲ့နီးကိုချတော့ဒါတခုပြောပြမယ်ဘာမှအဝိဇ္ဇာတတ်တာသိစုဆောင်တာတို့ဘာလို့စစ်တပ်တဲ့ငွေမင်းရအမိန်နေမထုတ်နေတော့မထုတ်နေအဲ့ဒါဒီအချိန်မှာခင်ဗျားထုတ်လို့ချက်ခင်ဗျားအဒီဘုံအားပြီးဖြစ်တော့မှာအဲ့ကောင်တွေအကုန်လုံးဒီဘုံနဲ့ထွက်ပြီးတော့မှာငါသိလားဒီဘုံနဲ့သွားကြမှာဒီကောင်တွေကအခု17နှစ်19နှစ်ကောင်တွေအကုန်လုံးကဒီဘုံဖြစ်တော့မှာကျုပ်တို့ကလားတဘိုးလို့သူတို့တတ်မှတ်တာသူတို့ကကျုပ်တို့တဘိုးလို့တတ်မှတ်မှနေပြီအခုငါသိရလားအကြမ်းမဲ့ထိတ်ကောင်စီးတယ်အခုသူတို့ကြင်ညာတော့ကွာအဲ့ဒီမှာကျုပ်တို့ကပါနေပြီမင်းစောက်ဆုံးကြလို့ဒီအဲ့ဒါလေးဘာအရင်နဲ့ခင်ဗျတိတ်ကြစနေကြနဲ့ကုတ်ကဲပြီးတော့ခင်ဗျဘာလက်မစားပဲနဲ့ဘာခင်ဗျခုခင်ဗျခန်းနေတဲ့တိုင်းမျိုးစောက်ဆုံးအရင်စောက်ဆုံးကြောက်ရအရင်ချင်းမကြည့်လို့ဗျာအခုဒီလိုဖြစ်နေတာနဲ့နားလေလားလားပါမဆောက်တော့ပြောင်းမေလူတွေတိုက်ပွဲတဝဲမှမနှွဲခဲ့တဲ့ကောင်ကပြောင်းမှုတက်ဖြစ်နေသေးတယ်။ငါတိကျသိနာလီ။ကျောင်းကကျောင်းကငါတိကျသိနာ။ကျုပ်တော့မကျင်တော့ဘူးလားအဲ့ကိစ္စကိုခဏ။ငါဘာလုပ်ပဲမြန်မာနိုင်ငံတော့ဘာလုပ်ပဲငါမလုပ်ပေးနိုင်ခဏဆင်းပေးလိုက်တော့။ကျောင်းမင်းအားကြီးတို့ဘောမနဲ့ပြန်ပြီးကြီးမြတ်ဘူးပါလား။ငါလုံးဝလီးဘူးလူကြီးပါလား။ငါဘာဒီလုံနေတာ။ရခိုင်ပြည်နယ်လက်တီလူပဲ။ငါဘယ်နေရောမထင်းနိုင်ဘူး။ခရက်ဆောက်တော့ပြောင်းခရက်ကျုပ်တို့နိုင်ငံကိုရောင်းသားနေရလား။ငါတိကျသိနာလီ။ဆောက်သုံးပြတဲ့လူငါတို့ပါလူမဆက်ကြည့်ဘူးလားကျုပ်ဘယ်ဆောက်သုံးပြအောင်ကျုပ်တို့နဲ့ငါကဒုက္ခရောက်နေပြီဟာဘာလို့ပြင်းလဲပြည်သူလူထုဒုက္ခရောက်နေပြီပြည်သူလူထုမှာစာဝတ်နေရတာတနေ့လို့တနေ့စားတဲ့ကလေးတို့ပို့သနာဖို့ကောင်းသေးတယ်ခင်ဗျလှုပ်သွားလေအဲ့ဒါလေအကုန်လုံးကဘာလို့မှသာကြီးမင်းစီဝါပြဲမင်းကြည့်နေရလားဆောက်သုံးပြတဲ့လူခင်ဗျကိုကိုဆောက်သုံးပြအောင်ထင်ခင်ဗျလဲပြီးလိုက်တော့လူလဲပြီးလိုက်တော့နားလေလားမီးလို့ဒီစောက်တော့မကြောက်ငေါနိုင်ငံကိုပြန်ဖတ်ထည့်ပြီဒါမှမဟုတ်မင်းချိန်ပေးလိုက်တော့မင်းပြည်ကိုလွှဲမှလည်းမင်းပြည်ကိုလွှဲလွှဲလို့မရလို့ကြည့်ရလူကြီးရဲ့အရေးအသက်ကြာအုပ်ကြီးရဲ့အဲ့ခိုးကြီးလွှဲပေးလိုက်တော့စောက်တော့ကြာတယ်ငါလို့မှကာကွယ်ဥပ္ပိခီကာကွယ်ဥပ္ပိတို့ကတော့
အဲ့ဒါပေါ်မှာပဲအဲ့ဒါပေါ်မှာပဲเนาะပေါ်မှာပဲသိရေเนาะချွတ်တော်နားလဲတာเนาะဒါပေမဲ့မှိုင်းတော့မချွတ်သေးဘူးပေါ့ဗျာเนาะအဲ့တော့ကျွန်တော်တို့ကတော်လိုင်းရေးကကျွန်တော်တို့ကအရင်ကြီးကြီးတယ်ဗျာเนาะပေးဆက်တော့တော်တော်အရင်ကြီးကြီးတယ်နောက်ခုနကျွန်တော်ပြောသလိုပဲကျွန်တော်တို့ကဒီတစ်ချီကတော့တသက်လုံးဒီတေးနဲ့ချင်းနဲ့ကျွန်တော်တို့မနေနိုင်မနေနိုင်တဲ့အတွက်ကျွန်တော်တို့ပြက်စီးခြင်းနဲ့ပြက်စီးဒီတစ်ချီကတော့ကျွန်တော်နှိမ်ကိုချမှာဖြစ်မှာเนาะအဲ့လိုမှမနေကြဘူးကိုဟာလေးပြက်စီးမှာဆိုပြီးတော့မှလက်ခံနိုင်မယ်ဆိုရင်တော့အာသေးတော့ချီးဆိုတော့တသက်လုံးနိုင်နေပါပဲเนาะအဲ့တော့ကျွန်တော်တို့ပေးဆက်မှုကလည်းအဲ့လိုရိုက်ချတဲ့နေရာမှာလည်းကျွန်တော်တို့ကပေးဆက်မှုကြီးတယ်ဗျာเนาะပေးဆက်မှုကြီးရတယ်တစ်ချက်ကြီးတယ်ဗျာเนาะအလုံးမြင်တာကဒီလိုပဲအဲ့ဘုန်းကြီးတို့တက်ပြီးသွားတယ်ကျွန်တော်တို့ဒီကလေးမျိုးကဒါတော့ကျွန်တော်တို့ခလေးကျဆုံးနေစမှာအခုရဲ့ခန္ဓာကိုယ်မှာတော့သွားရတဲ့ဒီလေးကအဲ့ဒါကျွန်တော်ဒီကလေးရဲ့မိခင်ကိုအတန်နာပေးရတယ်ဒါတို့ကဒီကလေးရဲ့မိခင်ကိုတော့မှတ်ပါတယ်ခလေးရဲ့ကနိုင်ငံကတက်ပြီးသွားတော့ဘယ်လိုလဲခိုင်းဒီတော့မှပြီးသူတို့ပြေးအောင်လေဒါကလည်းပြည်တော်အမိပဲ။ဒါနဲ့ပြည်အမိလည်းပြောတော့ဒီကုန်းနဲ့ဒီအလိုင်းတော့ကတော့အပြည့်ရပါဘူး။ဒီကနိုင်ပါမယ်။တော့ကျွန်တော်ပြည်ကိုဘယ်လိုကြည့်လို့ဆက်ပြီးသွားကြည့်ရမလဲ။ဒီလည်းမတော်ဘူး။ဒါလည်းမင်းရဲ့ဒီလိုလည်းတော့အများကြီးပဲ။ဒါကတော့ကျွန်တော်တို့ဒီဟာ။ဒီလိုပဲအဲ့လိုရှိတယ်เนาะအဲ့လိုရှိတယ်ကျွန်တော်တို့မှာကျွန်တော်လူငယ်တွေဆုံးရှုံးရတယ်เนาะဆုံးရှုံးရတယ်မိခင်တွေသားသမီးတွေဆုံးရှုံးရတယ်ဒီလိုဆုံးရှုံးခံပြီးတော့ဒီခွေးပေါင်းပွဲလုပ်နေရတာเนาะအဲ့တော့စိတ်တကြပါဘူးကျွန်တော်တို့လက်လျှော့လိုက်လို့မရဘူးလက်လျှော့လိုက်လို့မရဘူးကိုတက်နိုင်နေဘက်ကနေဒီမှာအားလုံးပါဝင်ပြီးတွန်းမှာဒီကိစ္စဖြစ်မှာเนาะအောင်းမှာအဲ့တော့ဘိုက်ကောလုပ်တဲ့လူကလည်းဘိုက်ကောကိုပြင်းပြင်းပြင်းလုပ်ပါเนาะတူတဲ့လူကလည်းပြင်းပြင်းကျွန်တော်တို့ရောက်နိုင်တဲ့တကယ်ရောက်နိုင်တဲ့နေရာတွေရှိပြီးပြန်လှုပ်သွားเนาะအဲဒီကြားထဲမှာတော်လန်ကြီးကိုပန်းအားပြပြီးမှလှုပ်ရှားနေတဲ့လူတွေကိုတေချာဖော်ထုတ်ပါเนาะအဲ့ဒီလူတွေလက်ထဲကိုကျွန်တော်တို့ရဲ့တန်ဖိုးရှိရမှုတွေမရောက်အောင်စနစ်တကျနဲ့ဆောင်ရွက်ပေးကြပါဒီလူတွေဒီထက်ပိုပြီးတော့မှဒီတော်လန်ကြီးကိုပန့်ပိုးပေးကြပါเนาะကျွန်တော်ဒီနေရာနေတောင်းဆိုရင်အဲ့တော့ဘိုက်ကောနဲ့ပတ်သက်ပြီးဘိုက်ကောရဲ့အတိတ်ပဲကိုကိုလေးလေးပြောပါတယ်ကိုအခုတခုလေးကိုပဲပြင်ဖို့အတွက်ကိုအပူတခုတည်းကိုပဲပြင်ဖို့အတွက်ပတ်သက်ရှာတဲ့ပွဲမဟုတ်ဘူးလीเนาะဟုတ်တယ်မလားကျော်တယ်ကျော်တယ်ရမ်းမရမ်းသားတယ်ရမ်းကောက်ယူတယ်အဲတခါတည်းဗီဒီယိုရီကော့လေးလက်ရှိနေတာဆိုတော့ကျွန်တော်ပြောချင်တာလေးရှိတယ်ကျွန်တော်မိသားစုညီကိုလေးကျွန်တော်တို့အဲဘွိုက်ကော့ကိုကျွန်တော်တို့ပြင်းထန်ထန်လေးလုပ်ဖို့လုပ်မယ်เนาะအလုံးအိုက်ဒီတရားလေးတော့ရှိပြီပါเนาะအဲဘွိုက်ကော့ဆိုတာကျွန်တော်ကရိုင်းတာမဟုတ်ဘူးဆဲတာမဟုတ်ဘူးသွားပြီးတော့အောက်တန်းကြာလည်းမဟုတ်ဘူးတသက်လုံးဘယ်လိုအကြောင်းကြောင်းနဲ့မှဆောက်ဖတ်မလုပ်တာโอเคအဲ့ဒါလေးတော့ဆွဆဲမမြဲအဲကျွန်တော်တို့တက်ကြမယ်တော်လိုင်းပြည့်ရည်မုံတော့တော်လိုင်းပြီးတဲ့နောက်ထိပါကျွန်တော်ကဘွိုက်ကော့လောက်အောင်ကျွန်တော်တို့အဲ့လိုမျိုးစားတွေများလို့စစ်အာဏာရှင်ကအားတိုင်းအာဏာထထတိန်တာအားဒီကနေ့ဆောက်ဘောတွေပါတခုခုနဲ့၆လိုက်နေွားမယ်အဲကျွေးလိုက်နေွားမယ်ဆိုတာအဲ့လိုအောက်တန်းစားလူတန်းစားအရေးအတွက်များလို့ဖြစ်တာကျွန်တော်တို့ဒီတစ်ခါမှာတော့နောက်ဆုံးပဲထပ်ဖြစ်မခံတော့โอเคအားပဲဟုတ်တယ်ကျွန်တော် white box ဆိုတာကျွန်တော်တသက်လုံးလုံးအောင်ပဲ white box เนาะခဏမဟုတ်ဘူးเนาะအဲတချို့ကျွန်တော်ကြည့်နေတာအပြောနေတာကစစ်ကောင်စီစစ်တပ်မုံဝင်မုံချောင်းအဲစစ်တပ်ကိုဘလို့ပညာရှောက်ပြောနေတာပြောနေပြီစစ်တပ်ကိုဘလို့တွန်းလှန်မယ်လို့ဘာလို့အာစကကြီးစကကြီးပြောနေတာအဲပြီးတော့ဘာနဲ့ပြောနေတာဆိုမြန်မာပြည်ကထောင်ပြီးပြောနေကဲစဉ်းစားကြည့်ပါနော်အခြေခံအဆင့်ဗျာအခြေခံအဆင့်ဟာအခြေခံအကြဆုံးတော်လန်ကြီးပဲ white box ဆိုတာနော်ဒါလေးတော့မှပြင်ပြင်မလုံနိုင်ကြနော်အဲ့တော့ကျွန်တော်တို့ကချီစော့တေးစော့နံဖို့နာမည်အိမ်မှာတသက်လုံးနေနေဆိုရင်တော့မလုံကြနိုင်ပါဗျာနော်အဲကျွန်တော်တို့အဲ့အနံ့အနေနဲ့ပုံဝေးကြိုင်ကြိုင်နဲ့ကျွန်တော်တို့ဘုရားကျွန်တော်တို့ကောင်းကောင်းရက်တည်နေဆိုရင်တော့အခြေခံအကြဆုံးအလုပ်ကနေစပြီးတော့ကျွန်တော်စတော့ပါမယ်နော်လောက်ကိုတော့ပါမယ်နော်ဟုတ်ကဲ့ပါကျွန်တော်ရဲ့တင်ဆက်မှုကတော့ပါပဲ